ရုရှားရဲ့ယူကရိန်းကျူးကျော်စစ်မှတ်စင်တရုတ်အခြေအနေကိုဥရောပသမဂ္ဂခေါ်ဆောင်တွေကသတိပေးပါတယ်ဥရောပသမဂ္ဂကော်မရှင်ဥက္ကရာအဆူလာဖူနာလီယန်ဟာဒီနေ့လနေ့ကဖလော်ဘိုင်းသမဂ္ဂဖာရီနာမာကိုဂျူနီယာနဲ့တွေ့ဆုံခဲ့တဲ့ပူးတွဲသတင်းစာရှင်းပွဲမှာရုရှားရဲ့ယူကရိန်းကျူးကျော်စစ်ကိုဥပမာပြပြီးတရုတ်အနေနဲ့အင်ဒိုပစိဖိတ်ရေပိုင်းနယ်မှာချဲ့ထွက်လာတဲ့လုပ်ရည်တွ
ဖြစ်တဲ့အပြင်လုံခြုံရေးပူးပေါင်းဆောင်ရွက်မှုလုပ်ဖို့လည်းလိုအပ်တယ်ဆိုပါတယ်ရုရှားအနေနဲ့နိုင်ငံတကာဥပဒေကိုချိုးဖောက်ပြီးကုလသမဂ္ဂဗြိတိန်ကိုလည်းမလိုက်နာလို့ဥရောပအနေနဲ့ယူကရိန်းကိုဆက်လက်ထောက်ပံ့နေရတာဖြစ်ပြီးဒီလိုအင်အားတုံးပြမှုကိုယူကရိန်းမှာသာမကအင်ဒိုပစိဖိတ်မှာပါလက်ခံနိုင်စရာမရှိဘူးလို့ဘွန်ဒါလီယန်ကပြောပါတယ်ဥရောပသမဂ္ဂအနေနဲ့ကုလသမဂ္ဂကအတည်ပြုထားတဲ့ပိုင်နက်ဆုံးဖြတ်ချက်ကိုတော့လက်ခံနေလို့ဆိုပါတယ်အဲဒီဆုံးဖြတ်ချက်မှာကုလသမဂ္ဂကတရုတ်ရဲ့တောင်တေးပြည်လည်တစ်ခုလုံးကိုမိမိတို့ရဲ့ပိုင်မယ်ဆိုတဲ့တောင်းဆိုချက်ကိုပယ်ချခဲ့ပြီးတရုတ်ဘက်ကလည်းအဲ့ဒီတောင်းဆိုချက်အဲ့ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးလုံးဝဂရုမစိုက်ဘူးလို့ပြောပါတယ်။ဝန်တော်လီယန်ကတရုတ်ရဲ့အာရှမှာရန်လိုနေတဲ့အခြေအနေတွေမြင့်တက်လာခြင်းဟာကမ္ဘာလုံးဆိုင်ရာလုံခြုံရေးကိုထိခိုက်မှုဖြစ်စေတယ်လို့ပြောပါတယ်။ဝန်တော်လီယန်ကအဲ့လိုပြောပြီးနောက်ပိုင်းတရုတ်ဘက်ကတက်တွေကိုအသင့်ပြစ်ထားဖို့ရှီကျင်းဖင်ကလည်းပြောထားပါတယ်။ပေကျင်းဟာငြင်းပွားနေတဲ့ကျောင်းတွေမှာဒုံးကြီးတွေထားရှိတာနဲ့စစ်ကန်တွေပြုတ်လာလို့ဒေတာတွင်းပြိုင်ပွဲတွေနဲ့အနောက်နိုင်ငံတွေအတွက်တော့တတိပေးချက်ပါရုရှားဟာသဘောတဝက်တုံးချပြီးအကြက်ကင်မှုကိုလုပ်နေတာကြောင့်အာရှနိုင်ငံတွေအနေနဲ့တနိုင်ငံထဲမှာပဲစွန့်ရင်တဲ့ကုန်ကျစ်ပစ္စည်းတွေအတွက်မမီခိုချဖို့ဘွန်ဒါလီယန်ကတိုက်တွန်းခဲ့ပါတယ်နီကယ်သထုကြမ်းတွေရဲ့60%ခန့်လုံးကိုပြည်တွင်းမှာအချောမတက်ပဲတရုတ်ကိုတင်ပို့နေခြင်းတွေကိုလည်းကြောင်းလဲသိမ့်တယ်လို့ဆိုပါတယ်ဖိလစ်ပိုင်ဟာပြီးခဲ့တဲ့သမရဒူတာလေးလက်ထက်မူရစေနှိမ်နှိမ်မှုကိုရဲဆက်ဆက်လုပ်ခဲ့လို့ဥရောပသမဂ္ဂကအပြင်းထန်ဝေဖန်ခဲ့တာလည်းဖြစ်ပါတယ်။အခုကဖာဒီနန်မာကိုလက်ထက်မှာနှစ်ဖက်ဆက်ဆံရာခစ်သစ်ကိုဝင်ရောက်လာပြီလို့ခေါင်းဆောင်တွေကပြောပါတယ်။ဖာဒီနန်မာကိုအနေနဲ့လည်းပြည်တွင်းမှာလူကြိုက်များမှုနှဲပါနေပြီးတော့ဆန္ဒပြမှုတွေနဲ့ကြုံတွေ့နေရတာလည်းဖြစ်ပါတယ်။ပါစံတော်ချိန်မနက်ပိုင်းတိုင်းထွက်ချက်ရတော့အိန္ဒိယနိုင်ငံနောက်ဘင်္ဂလားပြည်နယ်ကိုင်းလေးကိုရောက်ရှိနေတဲ့အာကောင်းတဲ့မုန်တိုင်းဟာအနောက်နောက်မြောက်ဘက်ကိုဆက်လက်ရွေးရှားသွားနိုင်ပြီးတဖြည်းဖြည်းအားလျော့သွားတယ်လို့ခန့်မှန်းရပါတယ်။ကပ္ပီပင်လယ်ကင်းနဲ့ဘင်္ဂလားပင်လယ်အောင်မှာမုတ်တုံလေးအားလျော့ကောင်းနေတယ်လို့မိုးစလကထုတ်ပြန်ပါတယ်။ရန်ကုန်မှာဒီနေ့နိုင်ကနေတစ်လျှောက်ပင်လယ်ပင်ခီးအတွက်မိုးလေဝသခန့်မှန်းချက်ကတော့ယနေ့မွန်တဲမှာနောက်24နာရီတွင်နေရာအနှံ့ပြမိုးထစ်ချုံရွာအောင်မှာဖြစ်ပါတယ်။ရေပြင်းလေးပြင်းလေးအားတနအီကိုပင်လယ်မိုင်20ကနေ25မိုင်တစ်ခါတည်းရမိုင်40အထိတက်ခတ်နိုင်ပြီးလိုင်းကြည့်မယ်လို့သိရပါတယ်။လိုင်းမြင့်ဟာ6ဘေမှ17ဘေခန့်ရှိနိုင်ပါတယ်။ရန်ကုန်မှာရခိုင်ကဲလန်းတစ်လျှောက်ပင်လယ်ပြင်ခီးအတွက်မိုးလေဝသခန့်မှန်းချက်အရနေရာအနှံ့ပြမိုးထစ်ချုံရွာနိုင်ပြီးဒေသအလိုက်မိုးကြီးနိုင်တယ်လို့မိုးစလကကြေညာချက်ထုတ်ပြန်ထားတာဖြစ်ပါတယ်။လက်ရှိအချိန်မှာမြေရေတွေကလည်းအဆင်မပြေမြင့်တက်လာတာပဲဖြစ်ပါတယ်။ယနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်အရဘီလင်းမြေဟာဘီလင်းမြို့မှာစိုးရိမ်မဲ့အထက်ကိုပေဝက်ခန့်ကျော်လွန်ရောက်ရှိလာပါတယ်။အဲ့ဒီမြေဟာနောက်တစ်ရက်ပြင်တပေခန့်ထပ်မြင့်နိုင်လို့မြို့ရဲ့စိုးရိမ်မဲ့ထက်မှာဆက်လက်တည်ရှိနိုင်တယ်လို့သိရပါတယ်။ဒါကြောင့်ဘီလင်းမြို့နယ်တွင်ရှိမြေကန်းလေးနဲ့မြေနေပိုင်းမှာနေထိုင်သူတွေအနေနဲ့အထူးသတိပြုကြဖို့ဆိုပြီးမိုးစလကထုတ်ပြန်ထားတာလည်းဖြစ်ပါတယ်။လက်ရှိအချိန်မှာတော့ဘီလင်းမြို့အနေပိုင်းမှာရေတွေဝင်ရောက်လာပြီးလို့သတင်းတွေမှာတွေ့ရပါတယ်။ဘီလင်းမြို့နောက်ပိုင်းမှာရေတွေဝင်ရောက်လာတာဖြစ်တဲ့အတွက်ကြောင့်အနေပိုင်းမှာနေထိုင်တဲ့သူတွေကိုအရန်ဆုံးပြောင်းရွှေ့ပေးနေရတယ်လို့သိရပါတယ်။ဘီလင်းမြေဟာစိုးရိမ်မှုကိုကျော်လွန်ပြီးနောက်ရေကြီးရဲ့ရှက်မှုတွေဖြစ်လာတာပါလက်ရှိမှာဘီလင်းမြို့နယ်အလူးလေးဆိုတဲ့ကျေးရွာမှာရေကြီးရဲ့ရှက်မှုဖြစ်ပွားနေပြီးရေပေါ်ကူညီကယ်ဆယ်ရေးတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမိုးလေဝသအခြေအနေနဲ့ပတ်သက်ပြီးတော့မိုးစလပညာရှင်ဖြစ်တဲ့ဦးဝင်းနိုင်ကအခုလိုမျိုးပဲမှတ်ချက်ချထားပါတယ်နိုင်ငံမှာအာဏာသိမ်းမှုဖြစ်ပွားပြီးနောက်ဖိတ်ထားခဲ့တဲ့ကုန်းမြင့်နဲ့လေကြောင်းနယ်နိမိတ်တွေကိုပြန်လည်ဖွင့်လှစ်ပေးလိုက်ပြီလို့သိရပါဗျ။ရွေးကောက်ခံသမားမိုဟာမက်ဘန်ဇွန်ကိုဖြုတ်ချပြီးအာဏာသိမ်းမှုဖြစ်ပြီးနောက်တပတ်နီးပါးအကြာမှာနိုင်ငံနိုင်ငံရဲ့ကုန်းမြင့်နဲ့လေကြောင်းနယ်နိမိတ်ကိုပြန်ဖွင့်ပေးလိုက်ပြီလို့နိုင်ငံစစ်တမအရာရှိတူကမြို့သားရုံးမြင့်တကြားမှာကြေညာပါဗျ။အဂျီယာ၊ပါကီနာဖာဆို၊လစ်ဗျာ၊မာလီနဲ့ချက်နိုင်ငံတို့နဲ့ကုန်းမြင့်မနဲ့နိမိတ်ချင်းထိစပ်နေတာဒီနေ့အစပြီးပြန်ဖွင့်လိုက်ပါပြီလို့ပြည်ထောင်နိုင်ငံမှာပထမဆုံးရွှေပြောင်းပြတ်တမ်းမှုထောက်ခွာပြီးနိုင်ပိုင်းကြားနော်အာဖရိကနိုင်ငံတွေရဲ့အစုဖွဲ့မှထုတ်ပြန်တဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာအမိန့်တိုင်းရွေးကောက်ခံသမ္မတကိုအာဏာပြန်အပ်ဖို့နောက်ဆုံးသတ်မှတ်ရမတိုင်မီ9ရက်လိုအင်္ဂါနေ့မှာမာလီကကြေညာချက်ထုတ်လာပါ
နောက်အာဖရိကအဖွဲ့အီကိုဝတ်စ်မှအဖွဲ့ဝင်ရဲ့စစ်ဘက်ကြီးကဲတွေကတော့နိုင်ဂျီးယားနိုင်ငံမြို့တော်အဘူဂျာမှာဗိုလ်ထူးနေကနေတောက်ကြနေထိတွေ့ဆုံမှာဖြစ်ပြီးနိုင်ဂျာအာနာသိမ်းမှုနဲ့ပတ်သက်ပြီးဆွေးနွေးမယ်လို့ပြောပါတယ်။တနင်္ဂနွေနေ့ကနောက်အာဖရိကနိုင်ငံရဲ့စီးပွားရေးတိုက်ဝန်းဟာနိုင်ဂျာပေါ်ပိတ်ဆို့ရေးယူမှုတွေပြုလုပ်ခဲ့ပြီးတမရမိုဟာမက်ဘာဇန်ကိ
ကိုဝက်ရရှိဦးကအေအက်ပီကိုပြောပါတယ်။နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ရဲ့အာဖရိကသမဂ္ဂအေမီကော်မရှင်ဥက္ကဋ္ဌမိုးစပါကီမဟာမတ်ဥက္ကဋ္ဌနိုင်ငံမှာရှိတဲ့အခြေအနေတွေ၊စီးရဲရဖြည့်ရှင်ခြင်းဝင်တော့လက်ခံနိုင်မှုမရှိဘူးလို့အင်္ဂါနေ့ကပြောပါတယ်။နိုင်ငံခြားကနေထောက်ခွာလာတဲ့ပြင်သစ်နဲ့ဥရောပနိုင်ငံသားများစုပင်ဆောင်လာတဲ့ပထမဆုံးလေယာဉ်၃၀နဲ့ပထမဆ
song phiêu cha bi nọt về cha hồ du nè so bay ma pa im u sen ta khe ra về phi bari nashi je ma ro nai cha ma ana tin tha le sit gao song go thau khan a pi le naing ngan ni shi ne bi ai naing ngan ni ga ro ba ki na pha so ne ma li do be phi bi ai naing ngan ni ma le sit ta ga ana tin tha ra phi bari cha yin win ji phi pyan le khan a khan ya le wan yi go american ga phai cha lai bari ပြောနိုင်ငံသားဤဝန်ကြီးသည့်ဖြစ်ထက်အခံရတဲ့ဝန်ကြီးကိုအမေရိကန်ပြည်တော်စုကလာရောက်လည်ပတ်ဖို့တရားဝင်ဖိတ်ကြားထားကြောင်းအမေရိကန်နိုင်ငံသားဤဌာနပြောခွင့်ရဖို့မှတ်မိလာတာပြောပါတယ်။တရားနိုင်ငံသားဤဝန်ကြီးသည့်ခန့်အပ်ခံရသည့်ဝန်ကြီးကိုအမေရိကန်ပြည်တော်စုကလာရောက်လည်ပတ်ဖို့တရားဝင်ဖိတ်ထားကြတယ်လို့အမေရိကန်နိုင်ငံသားဤဌာနပြောခွင့်ရဖို့မှတ်မိလာတာပြောပါတယ်။တရားဟာသူ့နိုင်ငံ
ကျန်ကန်းကိုကျမ်းမာရေးကြောင့်တာဝန်ကနေဖယ်ရှားခဲ့တာလို့ပြောကြတော့ခက်တီတီပဲထုတ်ပြန်ပါတယ်။အမေရိကန်ပြည်သူ့ရဲ့အရှေ့အာရှနဲ့ပစိဖိတ်ရေအားနဲ့ထောင်နိုင်ငံဂျာယီဝန်ကြီးဒန်နီယယ်ခရစ်ဘင်နဲ့ပြည်နယ်ငယ်ဂျာယီဌာနရဲ့မြောက်အမေရိကန်နဲ့သမုဒ္ဒရာဒေသဆိုင်ရာညွှန်ကြားရန်တိုးတွန်းမှုဟာအမေရိကန်ပြည်သူ့နိုင်ငံဂျာယီဌာနမှာတနင်္လာနေ့ပြေဆိုမှုတွင် မေဂန်ဘဂါတေယောနိုင်ငံဂျာယီဌာနပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်ဒီဖိတ်ကြောင်းမှုကိုတေယောဘဂါလက်ခံမခံကိုတော့မပြောဘဲဒီလိုတွေ့ဆုံမှုမေဂန်ဘဂါမျှော်လင့်တယ်လို့ဆိုပါတယ်ဒီဖိတ်ကြောင်းမှုကိုလက်ခံပြီးလာရောက်လည်ပတ်ဖို့မျှော်လင့်ထားကြောင်းလဲဒါတော့ဖြစ်လာမလဲဆိုတာအချိန်ပြီးကြတော့မတတ်မှတ်ရသေးဘူးလို့မေဂန်နိုင်ငံဂျာယီဌာနပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ် မေဂန်နိုင်ငံဂျာယီဝန်ကြီးပလင်ကန်ဟာမေဂန်နိုင်ငံဂျာယီဝန်ကြီးတို့အနေနဲ့၅နှစ်အတွင်းပထမဆုံးကျင်းပဖြစ်ပြည်တော်နိုင်ငံကိုဇွန်လကရောက်ရှိခဲ့ပြီးအဲ့ဒီတုန်းကတော့ဝန်ကြီးဟောင်းကျင်ကန်းနဲ့တွေ့ဆုံခဲ့ပါတယ်ဆွေးနွေးမှုဟာပုံမှန်နေနေအပြည့်စုံအဆန်နဲ့လို့မေဂန်နိုင်ငံဂျာယီထံကထုတ်ပြန်သလိုဆက်လက်ဆွေးနွေးစရာတွေအတွက်တရုတ်ဝန်ကြီးကိုလည်းမေဂန်ကိုလာဖို့အတွ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့အင်ဒီယားနိုင်ငံရဲ့ညာမျက်နှာနဲ့ကျင်းကန်းဟာပြတ်ကွက်သွားတာပါအခုဒီနေ့ကျွန်တော်တို့အာဆီယံအဆက်ဆက်အစည်းအဝေးတွင်မှာမေကန်နိုင်ငံရဲ့ဝန်ကြီးပရင်ဂျာဟာဒီနေ့ကျွန်တော်တို့ဒီဟောင်းကျင်းကန်းကိုစားနိုင်ရောက်တဲ့အခုဝန်ကြီးတွေဝန်ကြီးနဲ့အစည်းအဝေးမှာတွေ့ဆုံခဲ့ပါတယ်